ဟယ်လိုမင်္ဂလာပါရှင်ဖြိုးမေးခွန်းလေးတစ်ခုမေးချင်ပါတယ်ကျွန်တော်အားလုံးပဲအခုအပြင်ထွက်ရပြီကိုဗစ်ပြီးသွားပြီဆိုရင်အရန်ပျော်မယ်လို့တွေးထားတဲ့သူတွေပါလားရှင်ပါရနော်အဲ့တော့ဒီဗီဒီယိုမှာအဲ့ရဲ့တွေးကမှားနေရဆိုတာကိုပြောချင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကပျော်ရွှင်မှုနဲ့ပတ်သက်လာရင်လူတွေကပေါ့နော်လူအများစုထင်တာကဟာငါလိုချင်တာကြီးကိုရရင်ပျော်မယ်ပြီးငါဖြစ်ချင်တဲ့နော်ကိစ္စကြီးတစ်ခုဖြစ်ရင်ပျော်မယ်နောက်တစ်ခုခဏကပြောတဲ့နေဒူးနေမြက်ပေါ့နော်ကျွန်တော်အားလုံးစောင့်နေတဲ့နေဒူးနေမြက်တွေရောက်တဲ့အချိန်ကျရင်ပျော်မယ်လို့လူတွေက happiness နဲ့ပတ်သက်လာရင်မာရွေးနဲ့အတွေးရှိပါတယ်တကယ်တမ်းကျတော့ it is wrong happiness is a habit of thinking မှာเนาะပျော်ရွှင်ခြင်းဆိုတာကိုယ့်ရဲ့အတွေးအကျင့်မှာအကယ်၍အခုလက်ရှိမှာကိုယ့်ရဲ့အတွေးတွေကเนาะအတွေးတွေတွေးနေကြအတွေးတွေကမကောင်းနေဘူးတွေးနေကြအတွေးတွေကအရင်ဟို negative ဖြစ်နေရဆိုရင်တေချာပေါက် covid ပြီးပြီးတော့အပြင်ထွက်ရလဲပျော်မှာမဟုတ်ပါဘူးပြီးရင်ခဏလိုချင်တဲ့စူရရလဲပျော်မှာမဟုတ်ဘူးပြီးရင်ခဏကိုလိုချင်တဲ့เนาะကိုတဘောကြတယ်ကိုချစ်ချစ်ရတယ်ပေါ့နော်လက်တွဲပေါ်ကိုကျွန်တော်မင်္ဂလာဆောင်လိုက်တဲ့နေ့လေပျော်မှာမဟုတ်ဘူးဒါကြောင့်မလို့ဒီဗီဒီယိုမှာတကယ်ပျော်ရွှင်ခြင်းနဲ့ဆိုရင်နော်ကိုဗစ်ပြီးလို့ပျော်ခြင်းနဲ့ဆိုရင်အခုပျော်ရမယ်အခုနေ့ရက်တိုင်းကိုပျော်ရမယ်နေ့ရက်တိုင်းကိုကျွန်တော်ကတန်ဖိုးထားပြီးတော့မှ you have to enjoy the everyday life ပါဒါကြောင့်မလို့ဒီဖြိုးရဲ့စာအုပ်ထဲမှာဆိုရင် course လေးတစ်ခုရှိရပေါ့နော်ဘာဖြစ်လို့ထည့်ထားပေးရလဲဆိုအရင်ရေးကြည့်ပါရယ်ကျွန်တော်လူတိုင်းကပျော်ခြင်းနဲ့ဟုတ်တယ်နော်ဒါကျွန်တော်လည်းအရင်ပျော်ခြင်းနဲ့မပျော်ခြင်းနဲ့သူလောကိုင်းမှာမရှိဘူးဒါပေမဲ့ဘာဖြစ်လို့လူအများစုကပျော်ရှင်မှုနဲ့ဝေးရလဲဆိုတော့ကျွန်တော်တို့ကတကယ် happiness နဲ့ပတ်သက်လာရင်ကိုထင်တာနဲ့တကယ်ကိုပျော်စေမယ့်အရာကလွဲနေလို့ပါဒါကြောင့်မို့လို့ကျွန်တော်တို့တွေကဒီမှာရေးထားတဲ့စာလေးအတိုင်းပဲနေတူးနေမြက်တွေကိုထိုင်မဆောင်ပါနဲ့တဲ့ဘဝမှာကိုပျော်ရှင်မှုရှာအတွက်တစုံတစ်ခုဖြစ်လာဖို့စောင့်နေတာမဖြစ်စေနဲ့ပြီးရင်နေ့ရက်တိုင်းကိုတန်ဖိုးထားတဲ့စိတ်နဲ့လက်ရှိအခိုက်အတန့်မှာအကောင်းဆုံးပျော်အောင်နေပါလက်ရှိအခိုက်အတန့်မှာအကောင်းဆုံးပျော်အောင်နေပါဆိုတဲ့စကားကအရင်ရေးကြည့်ပါတယ်เนาะ moment ပေါ့เนาะကျွန်တော်တို့တရားထိုင်တယ်ဗုဒ္ဓဘာသာမှာတရားထိုင်တယ်ဆိုတာကလက်ရှိအခိုက်အတန့်ကိုတန်ဖိုးထားတဲ့အောင်လို့ basic thinking အနေနဲ့သင်ပေးရလို့ကျွန်တော်ယုံကြည်ထားတယ်ပေါ့နော်လူအများစုကလက်ရှိအခိုက်အတန့်မှာမနေနိုင်မဲနဲ့အမြဲတမ်းပဲ future เนาะအနာဂတ်ကိုတွေးပြီးတော့မှကျွန်တော်စိတ်ကူးတွေရင်းနေပြီးရင်ကိုယ့်ရဲ့ past เนาะအတိတ်ကိုသွားပြီးတော့မှတော့ကရောက်တဲ့စိတ်ညစ်တယ်ဒါပေမဲ့လက်ရှိကိုတော့ဘယ်သူမှအကောင်းဆုံးမဖြတ်တန်းနိုင်ဘူးဒါကြောင့်မလို့ကျွန်တော်တို့တွေက covid ပြီးရင်တော့အရန်ပြောမှာပဲလို့တွေးနေကြရဲဒါပေမဲ့အခုလက်ရှိ thinking ကတွေးအခုအတွေးတွေမကောင်းနေဘူးအခုအတွေးတွေကမှားနေအခုတွေးတွေကမပျော်နေဘူးဆိုရင်ဘာပဲဖြစ်လာဖြစ်လာပျော်မှာမဟုတ်ဘူးဒါနဲ့ပတ်သက်ပြီးတော့မှပေါ့နော်အရန်နာမည်ကြီးတဲ့စာရေးဆရာမ Virginia Woolf ဆိုတဲ့ literature စာရေးဆရာမနော်ပြောသလိုမျိုးပဲကျွန်တော်တို့က you have to enjoy the everyday life နေ့ရက်တိုင်းကိုတန်ဖိုးထားရမယ်ကိုယ့်အိမ်ထဲမှာပဲနေရတယ်ဟုတ်တယ်နော်ဒါပေမဲ့အိမ်ရှေ့ကနေပြီးတော့ဖြတ်သွားတဲ့အကိုအိမ်တန်းလေးမှာနားနေတဲ့ငှက်တန်လေးတွေကြားပြီးတော့မှကိုကပျော်တဲ့ရမယ်အကယ်၍လမ်းလျှောက်ထွက်တယ်နော်နေဝင်သွားတဲ့ရှုခင်းကိုကြည့်ပြီးတော့မှအကိုကဆုရတဲ့လိုမျိုးပဲအသေးအတန်တန်ဖိုးထားတရမယ်တစ်ချိန်တည်းမှာပဲကို့အိမ်ကိုပစ္စည်းလာပို့တဲ့အန်ကယ်ကြီးကိုတွေ့ပြီးတော့မှဩ तू ကကို့ပစ္စည်းကိုလိုချင်တဲ့ပစ္စည်းကိုရအောင်ပို့ထားပေးတယ်ဆိုပြီးတော့မှကျေးဇူးတင်တဲ့စိတ်နဲ့နော်ကိုကနေပျော်တဲ့ရမယ်ဒီလိုမျိုး moment ပေါ့နော်တိတ်တိတ်မွန်းမွားလေးတွေကိုပျော်တဲ့မှသာလေရင်ကျွန်တော်ဘဝကအတိတ်ပဲရှိမှာပါအဲ့လိုမဟုတ်ဘဲနဲ့နေတူးနေမြက်တွေကိုပဲစောင့်ပြီးတော့ပျော်မယ်ဆိုရင်ဘယ်တော့မှပျော်ရှင်ရမှာမဟုတ်ဘူးဒါကြောင့်မလို့ကျွန်တော်အားလုံးပဲအခုလက်ရှိမှာအပြင်မထွက်ရလို့စိတ်ညစ်နေရဆိုရင်လေစိတ်ညစ်တာလေးကိုဖျောက်ပြီးတော့မှအခုအိမ်ထဲမှာထိုင်ရင်းနဲ့ကိုပျော်အောင်လို့နေတဲ့ရမှာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့မှပေါ့နော်အားလုံးပို့ပြီးမှတ်မိအောင်လို့ကျွန်တော်ဖြစ်ရမှန်လေးတစ်ခုကိုလည်းပြောချင်တယ်အဲ့ဒါဘာလဲဆိုတော့ကဘာကြော်တဲ့ဘတ်စကတ်ဘောကစားတဲ့သူတယောက်သူကကျွန်တော်တို့အားလုံးနဲ့ဗာပြောထားလဲဆိုသူ့ဘဝမှာပေါ့နော်သူအဲ့ဘတ်စကတ်ဘောပြိုင်ပွဲအတွက်ဒေါက်လျှောက်ကျင့်လာ၄-၅နှစ်ပထမဆုရရတယ်ပေါ့နော်သူဆုရတဲ့နေ့ရက်ကိုသူကစောင့်နေရပြီးအဲ့ဒါကိုအားရပါရအကောင်းဆုံးပဲကျင့်ကျင့်ပြီးတော့မှသူဆုရတယ်ဆုရပြီးတော့မှအဲ့ဆုရကိုသူကခိုင်းပြီးတော့မှသူ့ရဲ့အမေကသူ့ကိုကြည့်နေပေါ့နော်သူအဲ့ဆုရကိုခိုင်းပြီးတော့မှသူကပျော်တဲ့ပုံလည်းမပေါ့တွေးဝေးနေရအဲ့ဆုရကိုခိုင်းပြီးတော့မှအဲ့ချိန်မှာသူ့မေကနော်သူ့မေကဘာဖြစ်တာလဲပေါ့ဘာဖြစ်တာလဲဘာဖြစ်တာလဲငါသားဘာဖြစ်တာလဲသူက is that all ဒါပဲလားဒါကုန်ပဲလား
ူထင်ထားတဲ့ဒီစူရတဲ့နေကြရင်အရန်ပျော်မယ်ဆိုတဲ့အဲ့ဒါလည်းဖြစ်မလားဒါပဲလားဆိုပြီးတော့မှ तू ပြန်ပြီးတော့เนาะသူ့ကိုယ်သူတွေးပြီးတော့မှ तू ဘာပြောလဲဆိုတော့အဲ့နေရစပြီးတော့မှ तू စူရတဲ့နေကိုစောင့်ပြီးတော့မှပျော်မယ်ဆိုတဲ့အတွေးလုံးဝမရှိတော့ဘဲနဲ့ तू ဘက်စကတ်ဘောကစားဖို့ရှာအတွက်ဒီပြိုင်ပွဲဝင်ဖို့ရှာအတွက်နေတိုင်းကျင်းတဲ့ရက်တွေကိုနော်တံမိုးထားလာပြီးတော့မှအဲ့ကျင်းနေရတဲ့ဥစ္စာကိုပျော်နေတာစူရမှပျော်မယ်ဆိုတဲ့အရာကြီးကိုစောင့်နေတော့ပဲနဲ့နေ့ရက်တိုင်းကိုတံမိုးထားပြီးတော့မှအသေးမွှားလေးတွေအဖြစ်ပြက်သေးသေးလေးတွေကိုပျော်တက်လာတယ်အဲ့တော့ကျွန်တော်တို့အားလုံးကလည်းတူတူပါပဲဖွင့်မဲ့ရဲ့ COVID ကြီးပြီးသွားမဲ့အချိန်အားလုံးပဲအပြင်းတွေထွက်ပြီးတော့ပျော်ရွှင်ရမဲ့အချိန်ကိုမဆောင်ပဲနဲ့အခုလက်ရှိကိုတံမိုးထားပြီးတော့မှနေ့ရက်တိုင်းကိုအကောင်းဆုံးပဲဖြတ်သန်းပါလို့ပြောရင်းနဲ့မှ enjoy every single moment of your life